အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကချင်းတွေကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသင်္ကချင်းတွေကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာတဲတော်ဘရင်ဆရာဇော်ရဲနောင်ရဲ9ရက်တိုင်းမြောက်တဲ့တစ်ပတ်စာတဲတော်ဘရင်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာကဲဆရာကြီးဆရာဇော်ရဲနောင်ရဲတဲတော်ဘရင်ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအားလုံးမင်္ဂလာပါကျွန်တော်တို့လိုက်မလွင့်ဖြစ်တာတော်တော်ကြာသွားပြီကျွန်တော်3-4လလောက်ရှိပြီတင်နေပေါ့နော်အာဒီနေ့15ရက်နေ့ဟာကျွန်တော်ဖမအုပ်ဆုံးပြန်ပြီးတော့လိုက်လွင့်နေနေလေးဖြစ်ပါတယ်အဲ့တော့အခုဒီနေ့ည live ပါကျွန်တော်တို့ဒီ16ရက်နေ့ကနေစပြီးတော့23ရက်နေ့အထိပေါ့ဗျာခொနည်းသာသမီတွေတွေ့ကြုံလာမဲ့ကျွန်တော်ကံအဆိုးအကောင်းလေးကိုကျွန်တော်တဲတော့နဲ့ဖတ်ကြပေးခြင်းဖြစ်ပါတယ်အဲ့တော့ live မလွှင့်ရတာလဲကြာဗီဒီယိုမတွေ့ရတာလည်းကြာတော့ကျွန်တော် live လွှင့်တဲ့ခါမှာလိုအပ်မှုတွေအဆင်ပြေမှုတွေရှိခဲ့မဲ့ဆိုရင်တော့သိခံပါနောက်ရက်တွေမှာကျွန်တော်တို့လိုအပ်တာတွေအကုန်လုံးဖြည့်ဆည်းပြီးတော့ကျွန်တော်ပြန်လည်ပြီးတော့ဟောပေးပါမယ်အခုမှ live အတက်စပြန်လွှင့်ရတော့အစိမ့်တက်တက်ပုံစံမျိုးလေးဖြစ်နေတာပေါ့နော်အဲ့တော့ကျွန်တော်လူမဆောက်တော့ဘူးကျွန်တော်ဟောစရာရှိတာလေးတွေဟောသွားမယ်အဲနောက်ကျွန်တော် live တွေလည်းမဖြတ်ထားတဲ့အတွက်ကြောင့်မလို့ပြန်ကြည့်လို့တော့ရတယ်เนาะအဲ့တော့ကျွန်တော်တနင်္လာနေ့ကနေစဟောမယ်ပေါ့ဗျာတနင်္လာအင်ကာဗုဒ္ဓဟူးကျတာပလီတောက်ကြစနေပေါ့အဲကျွန်တော် Yahoo ကတော့ဒီဗုဒ္ဓဟူးထဲမှာပဲကြည့်ပေါ့ခါတိုင်းကျွန်တော်တို့ကြည့်နေတဲ့အချိန်မှာကြည့်ပါအခုတပတ်စာအတွက်ကျွန်တော်တနင်္လာနေ့သားသမီးတွေကိုအရင်ဆုံးစဟောချင်ပါတယ်တနင်္လာနေ့သားသမီးတွေဒီလာမယ့်ကျွန်တော်တပတ်တာမှာကိုယ့်ရဲ့အောင်မြင်မှုအသီးအပွင့်တွေရရှိလာမယ့်အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်။ပြဿနာတက်နေတာတွေအဆင်မပြေဖြစ်နေတာတွေပြန်လည်ပြီးတော့အဆင်ပြေလာမယ့်အချိန်ဒီအပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။ဒါကြောင့်မို့တနင်္ဂနွေသားသမီးတွေအတွက်လာမယ့်တပတ်တာမှာကျွန်တော်တို့ကိုယ့်အတွက်ခက်ခဲနေတဲ့ရတဲ့အဆင်မပြေဖြစ်နေရတဲ့အရာတွေပေါ့နော်။လူမှုရေးစီးပွားရေးတွေမှာအခက်အခဲဖြစ်နေတာတွေပြန်လည်ပြီးတော့အဆင်ပြေတက်မြတ်လာမယ့်အချိန်ဒီအပိုင်းခြားတစ်ခုဖြစ်တယ်။ကိုယ့်ဘက်ကတက်ပြတ်တသားလှုပ်ဆောင်မှုတော်လိုအပ်တယ်။ကိုယ့်ဘက်ကတွေ့ဝင်နေမယ်။ဒါမှမဟုတ်ကိုယ့်ဘက်ကနည်းနည်းလေးကျွန်တော်တို့အာနာမှုတွေပါနေမယ်ဆိုရင်တော့ပြဿနာတွေပြီးဆုံးဖို့အတွက်အားနေနေတဲ့အချိန်ဒီပိုင်းခြားတစ်ခုလို့ကျွန်တော်နေတဲ့တုံးတက်ပြီးတော့ဟောကြပေးချင်ပါတယ်။ငွေကြေးကိစ္စအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတနင်္ဂနွေသားသမီးတွေအနေနဲ့ကတော့လာမယ့်တစ်ပတ်တာမှာငွေကြေးကိစ္စအခက်အခဲအနည်းငယ်တော့ကြုံတွေ့လာရတတ်တယ်။ကျန်းမာရေးကိစ္စအနေနဲ့ပတ်သက်တဲ့ပိုင်းမှာတော့ကျွန်တော်တို့ခေါင်းထိုးတာမျိုးခေါင်းကိုက်တာမျိုးတွေ့ကြုံလာရတတ်တယ်။နောက်တစ်ခါလူမှုရေးကိစ္စတွေမှာတော့တခြားသူတွေရဲ့ကိုယ့်ကိုရံမူတာတွေမနာလိုတာတွေစသဖြင့်ဒီလိုတွေးကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။ဒါပေမဲ့ကျွန်တော်တနင်္ဂနွေသားသမီးတွေအနေနဲ့ကျွန်တော်ပြောချင်တာကတော့ကိုယ့်အတွက်အောင်မြင်မှုပန်းနိုင်ကိုယ့်အတွက်အဆင်ပြေမှုအချိန်ခါတစ်ခုရောက်ရှိနေတဲ့အတွက်ကြောင့်မလို့တီးခံပြီးတော့ကျွန်တော်တို့အကောင်းဆုံးကိုယ့်ရဲ့အောင်မြင်မှုရရှိအောင်ကြိုးစားကြပါလို့ကျွန်တော်ဟောကြားပေးချင်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တွေးကြုံလာမယ့်တနေ့တာကျွန်တော်တို့တနင်္လာသားသမီးတွေရဲ့ကံကြမ္မာအပိုင်းခြားဖြစ်ပါတယ်။တနင်္လာသားသမီးတွေကကျွန်တော်ဒီလာမယ့်တပတ်တာမှာကျွန်တော်အခွင့်အရေးနှစ်ခါကျွန်တော်ရရှိတာမျိုးရွေးချယ်ရခက်တာမျိုးစုံပြတ်ရခက်တာမျိုးတွေတွေ့ကြုံလာတတ်ပါတယ်ဒါကစီးပွားရေးတွေမှာရောလူမှုရေးတွေမှာရောအခြေရေးတွေမှာရောစိတ်ဓာရများတတ်ပါတယ်အဲကိုလိုချင်တာတစ်ခုရတာတစ်ခုစသဖြင့်ပေါ့နော်ဒီလိုမျိုးတွေတွေ့ကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်အဲမရရင်မရဘူးရဘူးဆိုရင်ဇုံပြီးရလာတာမျိုးပေါ့နော်ဒီလိုမျိုးတွေတွေ့ကြုံလာတတ်တယ်စီဝိုင်းကိစ္စတွေနဲ့ပတ်သက်တဲ့ဘက်မှာတော့လူမျိုးချားတွေနဲ့ပတ်သက်ဆက်နွယ်ရတဲ့ကိစ္စတွေမှာအကျိုးပေးမှုကောင်းတွေရရှိလာတတ်တယ်။ဆုံးရှုံးသွားတဲ့ငွေကြေးတချို့တွေပြန်လည်ပြီးတော့ရရှိလာနိုင်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။အဲကျန်းမာရေးအနေနဲ့ကတော့ကျွန်တော်တို့6တောက်ဘိုင်းဆိုင်ရာနဲ့ပတ်သက်ပြီး6တောက်ခောက်လဲတာမျိုး6တောက်နာကျင်တာမျိုးကောက်ကိုက်ခဲတာမျိုးတွေဖြစ်ပေါ်တတ်တယ်။ဒါလေးကိုတော့နည်းနည်းလေးဂရုစိုက်စေချင်ပါတယ်။အိမ်တော်ရေးကိစ္စတွေမှာတော့လူမှုရေးပြဿနာလူမှုရေးအရှုပ်ရှင်းလေးတွေအနေနဲ့ပေါ်ပေါက်တတ်တယ်။ဒါလေးကိုတော့အထူးဂရုစိုက်ဖို့အတွက်လိုအပ်တယ်။အခြေအေးကိစ္စတွေမှာတော့ကျွန်တော်တို့မလိုလားတဲ့အခြေအေးကိစ္စတွေမှာကိုယ့်ရဲ့ချစ်သူကြောင့်တဝင်းတူစရာတွေကိုယ့်ရဲ့ချစ်သူကြောင့်စိုးရိမ်ပူပန်မှုတွေအနေချင်းတွေ့ကြုံလာတတ်တယ်။ဒါကြောင့်လို့တပတ်တာမှာအခြေအေးကိစ္စတွေမှာလည်းအနေငယ်တယောက်နဲ့တယောက်ပြိပခဖြစ်စရာလေးတွေကြုံတွေ့လာတတ်ပါတယ်။အင်္ဂါသားသမီးတွေလာမယ့်ကျွန်တော်တပတ်တာမှာအပြောင်းလဲကြီးကြီးမားမားလေးဖြစ်ပေါ်လာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဒီအချိန်မှာကျွန်တော်တို့အိမ်ပြောင်းဆိုင်ပြောင်းစသဖြင့်စူးစမ်းနေတဲ့လူတွေအတွက်အောင်မြင်မှုတွေရရှိလာမယ်ခရီးသွားလာနဲ့ပတ်သက်ပြီးကြံစည်ထားတဲ့လူတွေအောင်မြင်မှုရရှိမယ်လုပ်ငန်းစတင်မှုအတွက်စူးစမ်းနေတဲ့လူတွေကျွန်တော်တို့အထောက်ပံ့ကောင်းတွေရရှိလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့စတင်မှုလုပ်ငန်းစတင်တာမှဖြစ်ဖြစ်
အိမ်ပြောင်းရွှေ့တာပဲဖြစ်ဖြစ်လုပ်ငန်းကိစ္စဥယျာဉ်ကိစ္စတွေမှာတော့ငွေအနေငယ်ကုန်ကျမှုများတာတွေတွေ့ကြုံလာမယ်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်အဲကျွန်တော်တို့ဒီဆရာသမားအစ်တတွေနော်ကိုယ့်ကိုကြီးဖိမားတွေကိုယ့်ရဲ့ဆရာသမားတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတိတက်နားလဲတဲ့လူတွေရဲ့ကိုကြီးဖိမားမှုကြောင့်ကိုယ့်ရဲ့ဒီလုပ်ငန်းကိစ္စတွေမှာအထောက်အကူပြုမှုကောင်းတွေရရှိလာမယ်အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်ကျမရင်းအနေနဲ့ကတော့ကျွန်တော်အနေနဲ့ကတော့အေးပတ်တာမျိုးနှာစီးတာမျိုးချောင်းဆိုးတာမျိုးတွေဖြစ်ပေါ်တတ်တယ်။ဒါကြောင့်အနေငယ်ကြယူဆိုင်ဖို့အတွက်လိုအပ်တယ်။အခြေအေးကိစ္စတွေမှာတော့ကိုယ့်ရဲ့ချစ်သူရဲ့ဥပိ္ပကပြုခြင်းကိုယ့်ရဲ့ချစ်သူနဲ့ကိုယ်နဲ့အဆက်အသွယ်ပြတ်တောက်ခြင်းတွေဖြစ်ပေါ်လာတတ်ပါတယ်။ခရီးသွားဖို့အတွက်ကြံစီထားတဲ့ကိစ္စတွေအထမြောက်အောင်မြင်မှုကောင်းတွေရရှိလာတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်ဗောဓဟူသာသမီယာဟူသာသမီတွေရဲ့ကျွန်တော်တပတ်တာကြုံတွေ့လာမဲ့ကံအပိုင်းခြားဖြစ်ပါတယ်။ဗောဓဟူသာသမီယာဟူသာသမီတွေကျွန်တော်ကံကောင်းမှုတွေရရှိနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။အရာရာလှုပ်ဆောင်တဲ့အခါမှာတိတ်တိတ်ဆိတ်လှုပ်ဆောင်တာပုံမှုပြီးတော့ကောင်းမွန်ပါလိမ့်မယ်။ကိုယ့်ရဲ့လုပ်ငန်းကိစ္စ၊ကိုယ့်ရဲ့လူမှုရေးကိစ္စ၊ကိုယ့်ရဲ့အခြေအေး၊ကိုယ့်ရဲ့အိမ်တော်ရေးကိစ္စတွေမှာတိတ်တိတ်ဆိတ်ဆိတ်တူတူတိတ်တိတ်လှုပ်ဆောင်မယ်ဆိုရင်အောင်မြင်မှုကောင်းတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကံကောင်းမှုကောင်းတွေရရှိလာတတ်တယ်။ဥပမာချဲပေါက်တာမျိုး၊ထီပေါက်တာမျိုးစသဖြင့်ပေါ့နော်။ကိုယ့်ရင်းနှီးထားတဲ့ငွေကြေးတွေကနေစင်ပြန်ရတာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။လုပ်ငန်းကိစ္စတွေမှာတော့ကျွန်တော်တို့ရှယ်ယာဝင်ကိစ္စတွေနဲ့ပတ်သက်ပြီးတော့မလုံဆောင်တာအကောင်းဆုံးဖြစ်ပါလိမ့်မယ်။အလုပ်လုပ်မယ်ဆိုတူတူတယောက်တည်းလုံဆောင်ပါ။အများနဲ့ပူပေါင်းပြီးလုံဆောင်အောင်မယ့်ကိစ္စတွေလူမျိုးခြားဘာသာခြားတွေနဲ့ပတ်သက်ပြီးလုံဆောင်အောင်တဲ့ကိစ္စတွေအကျိုးပေးမှုအားနည်းပါတယ်။ဒါကြောင့်မလို့အလုပ်လုပ်မယ်ဆိုရင်ကိုတူတူတယောက်တည်းလုံဆောင်ပါ။ရင်းနှီးမြှုပ်နှံမှုကိုအနေနဲ့မပြည့်မီသေးဘူးဆိုရင်လည်းအချိန်ဆောက်ပါ။ငွေလိုလို့ရှယ်ယာခေါ်တာမျိုးတွေတခြားလူတူတူတယောက်ကူညီတောင်းတာမျိုးတွေဟာကိုယ့်ရဲ့လုပ်ငန်းကိစ္စတွေမှာကြံ့ကြာနှောင့်နှေးမှုတချို့တွေကြုံတွေ့လာတတ်ပါတယ်။ကျမရဲ့ကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်တို့ကျမရဲ့အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဒီအချိန်မှာကျွန်တော်ဗောဓဟူသာသမီယာဟူသာသမီတွေအဲကျွန်တော်တို့ကျမရဲ့ညံ့နေတဲ့လူဖြစ်ပလိစေပေါ့နော်ကျမရဲ့ကိစ္စရည်နဲ့ပတ်သက်ပြီးတက်တာပျောက်ကင်းမှုတွေရရှိလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်အခြေအကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းတွေမှာလည်းကျွန်တော်တို့စမ်းပွင့်မှုကောင်းနေအခြေအကိစ္စရည်နဲ့ပတ်သက်ပြီးကံကောင်းမှုကောင်းနေရရှိလာတတ်တယ်အခြေအကိစ္စမပြေမလည်ဖြစ်နေတဲ့လူတွေတော့ပြန်လည်ပြီးတော့အဆင်ပြေတင့်မြတ်လာမှုတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုလို့ကျွန်တော်အနေနဲ့တောင်းတပြီးဟောကြားပေးချင်ပါတယ်အိမ်တော်ကြီးကိစ္စတွေမှာတော့နှစ်ဖက်မိဘအတိုင်းဝိုင်းမိတ်ဆွေအပေါင်းအသင်းတွေကြောင့်ကိုယ့်ရဲ့အိမ်တော်ဘက်ကိုယ့်ကိုအထင်လွဲတာမျိုးတွေသူနဲ့စကားများတာမျိုးတွေရန်ဖြစ်တာမျိုးတွေအနေချင်းတွေ့ကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုလို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပေးချင်ပါတယ်။ဆက်လက်ပြီးတော့တွေ့ကြုံလာမယ့်ကျွန်တော်တို့ဒီဂျာရာဘရီသားသမီးတွေရဲ့ကံပိုင်းခြားဖြစ်ပါတယ်။ဒီအချိန်မှာဂျာရာဘရီသားသမီးတွေပင်ပန်းမှုတွေနဲ့လာမယ့်တပတ်တာမှာတွေ့ကြုံလာတတ်ပါလုပ်ငန်းကိစ္စတွေအာကျွန်တော်အိမ်တော်ကြီးကိစ္စတွေအခြေအေးကိစ္စတွေလူမှုရေးကိစ္စတွေမှာပင်ပန်းမှုတွေဖြစ်ပေါ်နေတတ်တယ်ကိုယ့်ရဲ့မနိုင်ဝင်တွေကိုထမ်းဆောင်နေရတာမျိုးတခုခုလွတ်ချချင်တာမျိုးတွေစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအမှန်တန်စိတ်ထိခိုက်နေတာမျိုးတွေကျွန်တော်ဂျာရာဘရီသားသမီးတွေကြုံတွေ့လာရတတ်ပါတယ်နောက်တစ်ခါလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးထင်သာလောက်မအောင်မြင်တာမျိုးတွေကိုရရရှိတာတွေကျွန်တော်တို့တည်တည်ဝဝမရရှိတာမျိုးတွေငွေကြေးတာမျိုးတွေအကျွေးကြေးတာမျိုးတွေကြောင့်စိတ်အနှောက်ယှက်ကြုံတွေ့လာရတဲ့ပတ်သက်ပြီးတွေ့ကြုံလာမယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့အနေငယ်ကံစုံမှုတွေဖြစ်ပေါ်နေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။လုပ်ငန်းကိစ္စရင်းနှီးမြှုပ်နှံမှုမှားတာမျိုး၊ကွန်ပျူတာအဝယ်မှားတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်ပါတယ်။ကျန်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးကိုယ်လက်မအီမသာဖြစ်တာမျိုးတွေ၊စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးပျော်ရွှင်မှုကင်းမဲ့တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။အဲကျွန်တော်တို့ဒီအိမ်တော်တွေနေနေရတော့ကျွန်တော်တို့ဒီကိုယ့်ရဲ့အိမ်တွင်းရေးကိစ္စတွေမှာအိမ်တွင်းရေးရှုပ်ထွေးမှုတွေ၊အိမ်တွင်းရေးအဆင်မပြေမှုတွေနဲ့ကြုံတွေ့လာတတ်တယ်။အခြေအေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ချစ်သူကိုပေါ့အထင်လွဲမှုတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်တောက်ကြသားသမီးတွေရဲ့ကံပိုင်းခြားကိုဖတ်ကြားခွင့်ပြုပါ။တောက်ကြသားသမီးတွေလာမယ့်တပတ်တာမှာမိတ်ဆွေအပေါင်းအသင်းကောင်းတွေနဲ့ကျွန်တော်တို့တွေ့ဆုံလာရတတ်ပါတယ်။မိတ်ဆွေအပေါင်းအသင်းကောင်းတွေဆီကနေဆင်ကူညီထောက်ပံ့ကောင်းတွေရရှိလာတတ်ပါတယ်။ကိုယ့်ရဲ့လုပ်ငန်းကိစ္စ၊လူမှုရေးကိစ္စ၊အခြေအေးကိစ္စအဆင်မပြေမှုတွေမှာကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေရဲ့အကြံပေးမှု၊ကူညီမှုတွေနဲ့အောင်မြင်မှုတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။လုပ်ငန်းတည်ဆောက်ဖို့ဆိုလုပ်ငန်းအောင်မြင်မှုအတွက်စ조사နေတဲ့လူတွေအထောက်ပံ့ကောင်းတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။လုပ်ငန်းရင်းနှီးမြှုပ်နှံမှုအတွက်ခက်ခဲနေတဲ့လူတွေကျွန်တော်တို့မိတ်ဆွေပေါင်းသင်းနေစီရနေစဉ်အကူအညီထောက်ပံ့ကောင်းသတင်းစကားကောင်းတွေကြားသိရမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။ငွေကြေးကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ဆက်ပစ္စည်းရင်းနဲ့ပတ်သက်ပြီးတော့အကြောင်းဝင်အားကောင်းနေတာမျိုးတွေနောက်တစ်ခါအင်ချန်မြေနဲ့ပတ်သက်ပြီးတော့အကြောင်းဝင်အားကောင်းနေတာမျိုးတွေဒီကနေစဉ်ငွေရရှိတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်။ဥပမာဆိုင်ငယ်ရောင်းမယ်တို့ကားရောင်းမယ်တို့အိမ်ရောင်းမယ်တို့ခြံရောင်းမယ်တို့စားပြည့်အိမ်ပွဲစားခြံပွဲစားဆိုင်ငယ်ပွဲစားဒီလိုလူတွေပေါ့နော်အိမ်ရောင်းဝယ်ခြံရောင်းဝယ်ဆက်ပစ္စည်းနဲ့ပတ်သက်ပြီးရောင်းဝယ်လှုပ်ဆောင်နေတဲ့လူတွေအတွက်ငွေကြေးကိစ္စပုံမှုပြီးတော့အားကောင်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ကျမရဲ့ကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကျွန်တော်အစာအစိတ်တင်တာမျိုးတွေเนาะအစာတောက်မှားယွင်းတာမျိုးတွေဝန်ရှော့ဝန်ပြက်ဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။အခြေအကျကိစ္စတွေမှာတော့ tightness လောက်ကံကောင်းမှုတွေရရှိနေတတ်တယ်။အိမ်တော်ကြီးကိစ္စမှာတော့မိသားစုတွေရဲ့အကူအညီထောက်ပံ့မှုတွေဆွေမျိုးသားချင်းတွေရဲ့အကူအညီထောက်ပံ့မှုတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။
ဆက်လက်ပြီးတော့တွေ့ကြုံလာမယ့်တပတ်တာမှာကျွန်တော်တို့စနေသားသမီးတွေရဲ့တပတ်တာကံပိုင်းခြားဖြစ်ပါတယ်စနေသားသမီးတွေလှုပ်လေရုပ်လေနှစ်လေလှုပ်လေကုံလေဆိုတဲ့အပိုင်းခြားပါတယ်ရှာရင်လဲရှာမလို့လှုပ်ရင်လည်းလှုပ်မလို့နော်အဲ့တော့ငွေကြေးကိစ္စနဲ့ပတ်သက်ပြီးအရင်ဟောကြုံပါတယ်စနေသားသမီးတွေလာမယ့်ဒီတပတ်တာမှာစနေသားသမီးတွေငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာဝင်ငွေထွက်ငွေမမျှတမှုမျိုးတွေတွေ့ကြုံလာတတ်တယ်ဝင်တာတစ်ချက်ထွက်တာ10အစသလိုပဲကျွန်တော်တို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့အဝင်ထွက်တွေနဲ့ပတ်သက်ပြီးမျှတမှုတွေအကျွေးမြင့်တင်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တယ်နောက်တစ်ခါခရီးသွားဖို့တဲ့စူးစမ်းထားတဲ့ကိစ္စတွေလူမျိုးခြားဘာသာခြားနဲ့ပတ်သက်ပြီးလှုပ်ဆောင်မှုတွေကြံစည်ထားတဲ့ကိစ္စတွေမမျှော်လင့်တဲ့ကိစ္စတခုကြောင့်ပြက်ပြဲသွားတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်ကိုယ့်ရဲ့စိတ်ဆုံးပြတ်ချက်မခိုင်မာမှုကိုယ့်ရဲ့တန်တရားစိတ်တွေကြောင့်အိမ်တော်ကြီးကိစ္စတွေမှာအဆင်မပြေဖြစ်စရာလေးအနေချင်းတွေ့ကြုံလာမယ်။တာသမီနေထိုင်မကောင်းဖြစ်တာမျိုးတွေနော်။တာသမီကြောင့်စိတ်တော့ကရောက်ရတာမျိုးတွေအိမ်တော်ကြီးကိစ္စတွေမှာတွေ့ကြုံလာတတ်ပါတယ်။အခြေအကျကိစ္စတွေမှာတော့စနေတာသမီတွေမမျှော်လင့်တာပဲနဲ့ချစ်သူနဲ့ကိုနဲ့ဂျားထဲမှာနားလည်မှုတဘောတာချင်းကွဲလွဲမှုတွေနော်။စကားအခြေတည်များမှုတွေမထင်မှတ်ထားပဲနဲ့တယောက်နဲ့တယောက်ခွဲခွာသွားတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရနိုင်ပါတယ်။အဲနောက်တစ်ခါကတော့ကျွန်တော်ကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးလှုပ်ဆောင်မယ်ဆိုရင်လုပ်ငန်းကိစ္စတွေပြီးပြတ်မှုအားနည်းပါတယ်။ဟိုကလည်းမပြီးပြတ်၊ဒီကလည်းမပြီးပြတ်။ဒါကြောင့်ကျွန်တော်စိတ်မောလူမောဖြစ်ပေါ်မယ့်အခြေအနေပိုင်းခြားတစ်ခုလို့သုံးသပ်ပြီးတော့ဟောကြားပေးချင်ပါတယ်။အဲ့တော့လူလဲဆုံပြီးတော့ဆိုတော့လေကျွန်တော်ဟောတာလေးတွေနည်းနည်းလိုသေးတယ်။အဲကျွန်တော်ရတရားအပိုင်းကြီးအပြီးပါတယ်တချို့ဟောမယ့်နေရာလေးမှာကြံခဲ့တာလည်းရှိကောင်းရှိလိမ့်မယ်။ဒါပေမဲ့နားလည်ပြီးပါလို့ကျွန်တော်အခုမှ live စလွှင့်နေတယ်ဆိုတော့လေအစိမ့်တက်တက်ဖြစ်နေတယ်။ခါတိုင်း live လွှင့်နေကြဆိုတော့ကိုဘာကြံလဲဘာကြံလဲဆိုကိုသိတယ်အခုမှ live ပြန်လို့ရတယ်ဆိုတော့နည်းနည်းလေးအားနည်းချက်ရှိတာလေးတွေနားလည်ပေးပါခွင့်လွှတ်ပေးပါအဲပြီးွားရင်ကျွန်တော်ဒီဈာထဲမှာအဘေးဒင်းကိစ္စရင်းနဲ့ပတ်သက်ပြီးတော့မလုပ်ဖြစ်တာ3-4 လောက်တော့ရှိပြီပေါ့နော်အခုကနေစပြီးတော့ကျွန်တော်ဘေးဒင်းကိစ္စရင်းနဲ့ပတ်သက်ပြီးပြန်လုပ်နေပါတယ်အများကြီးတော့မဟုတ်ပါဘူးကျွန်တော်နည်းနည်းလေးကိုလုံနိုင်တော့လုပ်နေပါတယ်ဘာလဲဆိုတော့တချို့တော့ဘေးဒင်းမိတ်ဆွေတွေကျွန်တော်ဘေးဒင်းမဟုတ်တာကြားတဲ့ခါကျတော့တို့ရဲ့တောင်းဆိုမှုတွေအဲတို့ရဲ့တွန်းပို့မှုတွေကြောင့်ပေါ့နော်ကျွန်တော်ဗီဒီယိုနည်းနည်းလေးတော့ပြန်ဟောနေပါတယ်အရင်ကလိုမျိုးဟိုကြီးကြီးကျယ်ကြီးဟောတာမျိုးမဟုတ်တနေ့3ရက်တနေ့3ရက်တော့ပြန်ဟောနေပါတယ်အဲ့တော့တကယ်လို့ဗီဒီယိုမေးချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ဒီပေးထားတဲ့ဖုန်းနံပါတ် 3933336660 ကိုဟိုဘိုက်ဘာနေပဲဖြစ်ဖြစ်ပေါ့နော်ဖုန်းဆက်ပြီးတော့ပဲဖြစ်ဖြစ်ဟောကြားပေးလို့ရပါတယ်ကျန်တော်ပရိသတ်သမီးတွေမကြော်ပါဘူးကျန်တော်ပရိသတ်သမီးတွေရှိရဟုတ်တယ်ဘာလုံးမှမရှိတော့စားလိုက်လည်းနဲ့တော့ဝါပြီးဖောနေတာဝိတ်တော့ပြန်ချရမယ်ဝိတ်တော့တက်နေပြီဆိုအနေတော့မတက်ဘူးဆိုရင်တော့ကျွန်တော်ထင်တယ်ပေါင်20ပေါင်30လောက်တော့တက်ပြီထင်တယ်ကျန်တော်ပရိသတ်သမီးမကြော်ပါဘူးကျွန်တော်ဟောပေးလိုက်တယ်နေ့တွေတော့မကြော်ဘူးဗျတချို့ခါလေးတွေကြံကောင်းကြံသွားလိမ့်မယ်ဥပမာရတရားပေးရမယ့်အပိုင်းကြီးအဲတချို့ကျွန်တော်တို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြည့်ပြည့်စုံစုံမဟောပေးတာတွေအဲ့ဒါတွေတော့ရှိကောင်းရှိလိမ့်မယ်နေ့တော့မကြော်ပါလောက်ဘူးလို့တော့ကျွန်တော်ထင်တယ်တနင်္လာလည်းပြီးပါပြီပြန်ကြည့်လို့ရအောင်ကျွန်တော် live ပေးပေးမယ်လေနောက်ရက်တွေကျွန်တော်ပုံမှန်တိုင်းပြန်လွှင့်ကြတာပေါ့နော်အဲအချိန်ကတော့ကျွန်တော်တို့7နိုင်ခွဲ9နိုင်9နိုင်ခွဲတခုတော့ဖြစ်မှာပေါ့နော်အရန်နောက်ကြသွားလဲ10နိုင်ပေါ့လှည့်ပြောင်းတော့လှင့်ပါလိုက်မယ်ကျွန်တော်လည်းဗီဒီယိုမဟုတ်တာကြတော့နည်းနည်းလေးလိုအပ်ချက်ရှိကောင်းရှိပါလိမ့်မယ်ကျွန်တော်ပေါ်နားလည်ပေးပါလို့အဲကျွန်တော်တို့ဟုတ်တယ်ဝိတ်ပြန်ရှော့မယ်တော်တော်ဝနေတာတော်တော်ဝနေတာလူရောလူပါရောဝနေတာအဲ့တော့ပြန်ဆောင်ကြမယ်နော်အဲ့တော့ဗီဒီယိုတော့ပြန်ဟောနေပြီဒါပေမဲ့တနေ့ကိုကျွန်တော်လူ3-4ယောက်လောက်ပဲဟောပါသေးတယ်အဲတကယ်လို့ဟိုကျွန်တော်တို့ဗီဒီယိုမေးထားတာအချိန်ဆောက်တာနည်းနည်းကြာတယ်ဆိုရင်တော့နားလည်ပေးပါခွင့်လုပ်ပေးပါအဲတနေ့ကိုကျွန်တော်3-4ယောက်တော့ဗီဒီယိုပြန်ဟောနေပါပြီအဲဒါဒါကြောင့်လို့ဗီဒီယိုမေးတဲ့လူတွေဆောက်ရတာကြာလိုက်ပါရှိရဆိုနားလည်ပေးပါခွင့်လုပ်ပေးပါလို့เนาะကျွန်တော်လည်းအခုမှဗီဒီယိုပြန်ဆောက်ဟောရဲဆိုတော့လေเนาะအဲအားလုံးပဲနောက်ရက်တွေမှာပြန်ဆောင်ကြမယ်အခုဒီနေ့ဒီချိန်ထိအဲကျွန်တော်ရဲ့ live ကိုဟိုကြည့်ရှုအားပေးနေတယ်ကျွန်တော်ရဲ့မိတ်ဆွေအကုန်လုံးလည်းဒီကနေစဉ်ကျေးဇူးတင်စကားပြောပါတယ်အဲကျွန်တော်တစ်ခါလေးကြတော့ဒီလေးလာတာအတွင်းမှာဗျာအဲကျွန်တော်စီးပွားရေးတွေရောအိမ်တော်ရေးတွေရောချားတော့ကျွန်တော်လူမှုရေးကိစ္စတွေရောနည်းနည်းလေးကျွန်တော်အနေနဲ့ပြိပခါတွေတော်တော်များများဖြစ်လိုက်ပါတယ်ဖြစ်လိုက်တဲ့အခါမှာကျွန်တော်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့နည်းနည်းလေးဘယ်လိုခေါ်မလဲဘေးဒင်ဟောကျင်တဲ့ဘက်ကိုစိတ်ကမရောက်ပဲနဲ့ကျွန်တော်စိတ်ကလည်းဒီဘယ်လိုခေါ်မဟုတ်မကန်စိတ်ရှိရဆိုတော့နည်းနည်းလေးပြဿနာအရှုပ်ရှင်းလေးတွေကျွန်တော်ရှင်းနေတာမပြီးသေးလို့ကျွန်တော်ဘေးဒင်နားလိုက်တာရယ်ပြီးတော့ကျွန်တော်လုပ်ငန်းကိစ္စတွေမှာအားလို့ကျွန်တော်နားလိုက်တာရယ်ဒါကြောင့်ကျွန်တော်ဘေးဒင်နားလိုက်တာပါဘေးဒင်ကိုလုံးလုံးကြီးကျွန်တော်နားလိုက်တာမျိုးတော့မဟုတ်ပါဘူးနည်းနည်းလေးကျွန်တော်ဟိုဘေးဒင်ဟောတယ်ဆိုတာလည်းစိတ်နဲ့အခြေခံမျိုးဟောတာလीဟိုဘေးဒင်ဆရာရဲ့ဒီကတ်ကိုကြည့်လိုက်တဲ့အခါမှာဘေးဒင်ဆရာစိတ်မှာထွက်ပေါ်လာတဲ့အရာတွေကိုကျွန်တော်ကြည့်ပြီးဟောတယ်ဆိုတော့ကိုယ်စိတ်ထဲမှာလည်းဟိုဒေါသတွေမောဟတွေများနေတဲ့အခါကျတော့ဘေးဒင်ကြည့်ရတာအဆင်မပြေဘူးပေါ့နော်အဲပြီးတော့ကိုယ်လာကြည့်တဲ့လူကလည်းမလေးစားဖြစ်မယ်ပေါ့နော်ဒါကြောင့်လို့ကျွန်တော်ဘေးဒင်ဟောတာခဏနားလိုက်တယ်ပြီးတော့ကိုယ့်ရဲ့စိတ်ကိုယ်ပုံမှန်ဖြစ်အောင်ပြန်ပြီးတော့တိဆောက်ရတာပေါ့နော်မတရားထိုင်တာမျိုးပဋိစိတ်တာမျိုး
ပြန်ပြီးလောက်ရတာပေါ့နော်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော်တော်လေးအဆင်မပြေဖြစ်သွားတော့အဲ့ဒီလေးလာမှာကျွန်တော်ဘီဒင်ဟောလို့ဘလို့မှအဆင်မပြေဘူးဖြစ်နေတာအဘီဒင်ဟောတယ်ဆိုတာလေစိတ်ကိုအခြေခံပြီးဟောတာဒီကိုယ့်ရဲ့စိတ်ကိုကအဆင်မပြေနေကိုယ့်ရဲ့ဟောခိုင်းနေရလဲအဆင်ပြေမှာမဟုတ်ဘူးအဲ့တော့ဘီဒင်ဆိုတာဟိုစိတ်ပျော်ရွှင်ပြီးတော့ဟိုစိတ်တည်ငြိမ်နေတဲ့အချိန်မှာဟောရတာအကောင်းဆုံးဖြစ်ပါလိမ့်မယ်ဒါကြောင့်မို့ကျွန်တော်ဘီဒင်နားလိုက်ပါတချို့လူတွေပတ်စံလွှဲထားတဲ့လူတွေအကျိုးပြီးလွှဲထားတဲ့လူတွေကျွန်တော်ပြန်လွှဲပေးထားပါတယ်ကျွန်တော်မဟောပေးချင်လို့တမင်ကကတ်တာမဟုတ်ပါဘူးဟိုကျွန်တော်အနေနဲ့ဟိုမိတ်ဆွေတို့ပေးလာတဲ့ပတ်စံပေါ့ကျွန်တော်ပါဇက်ကပြောချင်တာပြောပြီးတော့မယူချင်တော့ပါဒါကြောင့်မို့ကျွန်တော်ဘီဒင်တေချာပြန်ကြည့်တဲ့အခါမှာပဲပြန်ကြည့်ပြပါအခုတော့ကျွန်တော်ပြန်ကြည့်နေပါတယ်တကယ်လို့ပြန်မေးချင်လဲမေးလို့ရပါတယ်ဟိုအရင်တော့ကအဲကျွန်တော်နဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးနည်းနည်းလေးအဆင်မပြေဖြစ်တဲ့အခါမှာဘီဒင်ကြည့်ရတာနည်းနည်းလေးကျွန်တော်အနေနဲ့အဆင်မပြေဖြစ်တယ်အမှားမှားယွင်းယွင်းနေခဏခဏကြုံတွေ့ရတယ်ဘာလဲကျွန်တော်စိတ်ကနည်းနည်းလေးမတည်ငြိမ်ဘူးပေါ့ဗျာအဲ့အချိန်မှာကျွန်တော်ဘီဒင်မကြည့်တာပါအခုတော့ကျွန်တော်နည်းနည်းလေးပုံမှန်ပြန်ဖြစ်သွားတဲ့အတွက်ကြောင့်ဗီဒီယိုပြန်ဟောတာပါအားလုံးပဲကိုယ်ကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနေနဲ့ဖြည့်ဆွန်ကြပါစေအကုန်လုံးကံကောင်းနိုင်ကြပါစေပေါ့နော်နောက်ရက်ဒီမှာရတရားတွေနဲ့ပတ်သက်ပြီးတွေ့တင်ပေးမယ်ဒီနေ့ကတော့ဒီလောက်ပဲခြင်းနဲ့ပြီနော်နောက်ရက်ကျမှကျွန်တော်ပြန်ဆောင်ကြမယ်အားလုံးပဲ Good night ပါဒါကျွန်တော်တို့ဒီကျွန်တော် live မလွှင့်တဲ့လေးလာတာအတွင်းမှာကျွန်တော်ဒီဗီဒီယိုချစ်မြတ်နိုးတဲ့ကျွန်တော်ဗီဒီယိုပရိတ်သတ်တွေထဲမှာနေမကောင်းဖြစ်သွားတဲ့လူကြီးလည်းရှိမယ်အသက်ဆုံးရှုံးသွားတဲ့လူကြီးလည်းရှိမယ်အလုတ်ကင်တိုးတက်လာတဲ့လူကြီးလည်းရှိမယ်အလုတ်ကင်အဆင်မပြေတဲ့လူကြီးရှိမှာပေါ့နော်အားလုံးတော့လူတွေဒီနေ့ဒီကျဲနေစပြီးတော့ကိုယ်ကြီးချမ်းသာခြင်းနဲ့စိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းနေပဲကျွန်တော်ရဲ့ဒီ live ကိုကျေနပ်ခွင့်ဖြစ်ပါအားလုံး Good night ပါနော်ကျွန်တော်တို့ရဲ့မင်းသိက channel အားဆိုရင်ဒီဟောခဏများကိုပူဇော်ပြီးပြဆက်ပေးနေတဲ့ channel တွေပါ။ဒါကြောင့်မို့ကျွန်တော်တို့ရဲ့ channel ဒီမှာပြန်ဆက်ပေးကြပါ။ဟောခဏများဟောခဏများအမြဲတမ်းစနေရင်တော့လေမိသားစုအားလုံးကိုတောင်းတဲ့မြောင်ဆက်လုပ်ဖို့ဒီလိုခင်ဗျာကျေးဇူးများကြီးတင်ပါတယ်။ရောဘူးမှာဘူးမှာဗျာမနဲ့ဓမ္မပစီမာနပစီမာနအာဟုတလနမာနဝဏိကပစီအိနပစီယောဟုတ်တော့ဆန္ဒမိဥပဏိကပစီအိနပစီယောပုဂ္ဂလောဘိဥပဏိကပစီအိနပစီယောနေနာသနာမိဥပဏိကပစီအိနပစီယောဝိဇာရပစီယောဒီသက္ကနသက္ကဝိညာဏဓာတုယာတံသမုခဏိသဓမ္မာနဝိဇာရပစီအိနပစီယောနောဒါယနသောတာဝိညာဏဓာတုယာတံသမုခဏိသဓမ္မာနဝိဇာရပစီအိနပစီယောအနန္တကနာဝိညာဏဓာတုယာတံသမုခဏိသဓမ္မာနံပုရိသရပစိဏပစိယောသေဝယနသေဝဝိညာဏဓာတုယာတံသမုခဏိသဓမ္မာနံပုရိသရပစိဏပစိယောကာယယနကဝိညာဏဓာတုယာတံသမုခဏိသဓမ္မာနံပုရိသရပစိဏပစိယောရူပါရသကဝိညာဏဓာတုယာတံသမုခဏိသဓမ္မာနံပုရိသရပစိဏပစိယောသတ္တယနသောတာဝိညာဏဓာတုယာတံသမုခဏိသဓမ္မာနံပုရိသရပစိဏပစိယောကနယေနကနာဝိညာဏဓာတုယာတံသမုခဏိသရမဏံပုရိသရပစိဏပစိယောကာသယနသေဝဝိညာဏဓာတုယာတံသမုခဏိသရမဏံပုရိသရပစိဏပစိယောဘောရပယနကဝိညာဏဓာတုယာတံသမုခဏိသရမဏံပုရိသရပစိဏပစိယောဥပါနသရနကနာယတနာဟာသနာ